ိုက်ဆေးရအမအလိုမျိုးတော့မရောဘူးပေါ့နော်ဒါပေမဲ့ရှင်ရောနဲ့အလုပ်အများနဲ့လုပ်နေတယ်ဟော game ပေါ့နော် game ဆိုပေမဲ့သူတို့ကကြီးတယ်ဆိုတော့ game post တွေထဲမှာဆိုလဲဒါသူကကောင်းကောင်းလုပ်တယ်ပေါ့နော်အဲ့လိုမျိုး live တွေတော့လုပ်ပေးတယ်ဒါပေမဲ့ဒီလိုဈေးရောက်တဲ့ဟာကကြတော့ဒါပထမဆုံးလုပ်တာပေါ့ဒါပေမဲ့မချောစုကပြောတယ်လုပ်ပေးမယ်ဆိုတော့တော်ရီမမလိုချင်ဘူးလုတ်ပေးချင်လို့ကိုလုတ်ပေးရမချောစုကဘာပဲနေနေဒါမီဒီယာလာတယ်အမလေးဆိုတော့ရှင်ရုံဆိုလဲသူအများကြီးကဘာတွေလဲခေါ်ရိုက်ဖူးတယ်သူနဲ့ရှင်ရုံသူအချိုးရှိအောင်လဲအများကြီးလုတ်ပေးဖူးတာဖြစ်တဲ့အတွက်ဒါကို့အမမလို့ကိုလုတ်ပေးချင်လို့ကိုလာလုတ်ပေးတာရောင်းပေးချင်လို့ကိုလာရောင်းပေးတာအဲ့တော့ရှင်ရုံမှာဆိုရင်လဲဝင်းတော့ဝင်ဖို့ဖြစ်တာနည်းနည်းနဲတယ်လေမရောင်းရအောင်ဆိုရင်တောင်မှကိုကချစ်လို့လာလုတ်ပေးရပါတော့ဆိုတော့ဈေးရောင်းနေဆိုတဲ့နေရာမှာတော့ရှင်ကိုယုံကြည်မှုမရှိသေးဘူးအာမရှိသေးဘူးဖြစ်တဲ့အတွက်ဟောပါပေါ့ဒီဟာကကိုပျော်လို့လာလုတ်ပေးတာကို့အမမလို့လာလုတ်ပေးဖြစ်တာပေါ့အဲဒါပေမဲ့ဈေးရောင်းရတာကိုပျော်သွားပြီးပြီဆိုရင်တော့နောက်လုတ်ဖြစ်မယ်မလုတ်ဖြစ်မယ်ရတော့ကို့ကိုတော့မသိသေးပါဘူးမသိချသေးပါဘူးအခြေအနေရပါပဲသူတို့ကလည်းလာကန်းနိုင်တယ်ကိုကလည်းလုတ်ချင်တဲ့ဟာလေကိုပြောတဲ့အတိုင်းလည်းဖြစ်တယ်ဆိုရင်တော့လုတ်ဖြစ်မှာပါတခါတလေကျတော့သူများစီကပတ်စံယူထားပြီးပြီဆိုရင်တကယ်ဝင်းဒိုးဝင်ဖို့အဲ့လိုဖြစ်မှာကြောက်တာပါအဲ့လိုပါပဲဒီ2021ဒီ2022เนาะဒိတ်တောင်ပြောက်ကုန်2022မှာဆိုရင်တော့ရှင်ယွန်းကိုကြည့်ထပ်ပို့ပြီးတော့ရင်းချက်တဲ့အမျိုးသမီးမိန်းမတယောက်အနေနဲ့တော့မြင်ရမယ်လို့ဒါမြင်စေရမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ရှင်ရောအလုပ်လုပ်မယ်ကိုယ့်ရဲ့စီးပွားရေးလုပ်မယ်အမှုပညာလုပ်မယ်ရှင်ရောရဲ့ဒီ professional ရက်တည်နေတဲ့အလုပ်ပေါ်မှာပို့ပြီးတော့ခေါင်းအောင်လုပ်မယ်ပေါ့နော်ဆိုတော့စကားတွေတော့အများကြီးချိုးပြီးတော့မပြောချင်ပါဘူးပြောပြီးပြီဆိုလို့ပြက်ပြက်သွားရရှိတော့အလိုမျိုးချိုးမပြောထားတော့ဘူးပေါ့နော်ဒါပေမဲ့အရင်တော့ကနဲ့မတူတဲ့အာမျိုးအများကြီးထုတ်ထားတာရှိပါတယ်လို့ဖြည်းဖြည်းချင်းလာမှာဖြစ်တဲ့အတွက်ခဏစောင့်ကြည့်ပေးပါအဲဒါမဲ့ဒီဒီဇင်ဘာထဲမှာတော့ပြိသက်တွေရှင်ရုံးရဲ့ဖန်ယောက်ျားလေးတွေတဝင်းတုံမဲ့ဟာတစ်ခုလုတ်ထားတာရှိပါတယ်အဲခါကျရင်လည်းအဲတဝင်းတုံမဲ့ဟာလေးတစ်ခုလာမယ်ပေါ့နော်အဲဒါလေးဒီဒီဇင်ဘာထဲမှာလာမှာဖြစ်တဲ့အတွက်ခဏစောင့်ကြည့်ပေးထားပါလို့ရှင်ရုံးတစ်ခါမှမလုပ်ဘူးလားလုတ်ထားတယ်အဲလာလိမ့်မယ်အဲရေခုံနာထပ်ကိုပြောပါတယ်ကိုလုတ်ချင်လို့လုတ်ထားတာဖြစ်တဲ့အတွက်ပြောပါတယ်အဲ့မဲ့လို့လည်းယုံကြည်ပါတယ်ဒါပေမဲ့ရှင်ရောဖန်တွေကတော့အရန်တဝင်တုံမယ်လို့အဲထင်ပါတယ်ဘာလို့ဆိုရှင်ရောကြည်နေရှင်ရောဖန်တွေကရှင်ရောအဲ့လိုမျိုးကသူကတဝင်နေနဲ့တူကြတယ်ပေါ့နော်ဆိုတော့တဝင်တုံမယ်လို့ထင်ပါတယ်တဝင်တုံမယ်ဟာတခုလောက်ထားရပေါ့ကွယ်အစူနဲ့ပို့ချစ်ပါပေါ့အခုဒီ2022လေးလပိုင်းဆိုရင်ဒါမြန်မာနိုင်ငံဖြစ်တဲ့အတွက်တော့ရှင်ရောအတိတ်တင်သမိတ်တွေယုံကြည်ရပေါ့နော်ဒီ2022 April လပြီးသွားပြီဆိုရင်ခေါင်းသွားပြီမြန်မာနိုင်ငံရဲ့ဒီဘက်အညံ့နေရပါတော့ပြီးတော့ဖြစ်တဲ့အတွက်ဒီခဏလောက်တောက်ခံပေးကြပါလူတွေအပြင်းထွက်ပါနဲ့ဒီကိုဗစ်ထက်ဆိုးတဲ့ရောဂါတခုလာနေပါတယ်စိတ်တမကြပါနဲ့ကိုဗစ်စဖြစ်တော့တာမှဟဲတလားနလားကြီးအိမ်ထဲမှာနေရမှာဆိုပြီးလူတွေကစိတ်တကြလာအခုနှစ်နဲ့အရန်ချီသွားပြီကိုဗစ်နဲ့ကိုစစ်နဲ့မှာဟိုစိတ်တတွေကိုကြမယ်အစားပို့ပြီးတော့ strong ဖြစ်အောင်လို့ကိုကူလေ့ကျင့်ကြပါလို့အချိန်ဆိုတာတရက်ချင်းပဲတော့ပါတရက်ချင်းသွားလို့ရှိရင်ဘဝကြီးကမမောတော့ဘူးပေါ့နော်ဆိုတော့အချိန်တွေအရင်ကြီးစိုးတဲ့အချိန်တွေပြိတ်မချတော့ပါဘူး4လ5လလောက်ပဲကျွန်တော်မှာပါအဲ့တော့ဒီ4 5လမှာကိုကုတ်ကိုချစ်ပြီးတော့ကျမ်းမာရေးအကုန်ဂရုစိုက်ပြီးတော့ဒီဘာသာရေးလေးပါလေးလုပ်ပြီးနေကြပါလို့ဒီ2022နောက်ပိုင်းဒီ2022 4လပိုင်းကြော်ပြီးဆိုတော့အရင်ကောင်းတဲ့နေရာကိုရောက်လာဖြစ်တဲ့အတွက်အခုကြုံမဲ့ဒီကိုဗစ်ရဲ့ဒီနောက်ဆက်တွဲပေါ့နော်ယောဂါကိုတော့ကျော်လောက်နိုင်မှုအတွက်ကိုခံအားကောင်းအောင်နေကြပါလို့ပဲပြောချင်ပါတယ်အဓိကစိတ်ထဲမကြဘူးပေါ့နော်ဘာလို့လဲဆိုတော့အခု2နှစ်လောက်ဖြစ်သွားပြီလေ2နှစ်လောက်ကိုတော့မှကြော်လာပြီးသွားပြီကွယ်နောက်5လလောက်ဆိုတာကဘာမှမဟုတ်တော့ဘူးလေဆိုတော့ဒီလောက်မှကြော်ပြီဆိုမြန်မာနိုင်ငံကလည်းအရန်ကောင်းပြီးတော့နိုင်ငံရေးလူမှုရေးစီးပွားရေးအကုန်ကောင်းတော့မှဖြစ်တဲ့အတွက်အဲ့လိုအချိန်မှာပြောဖို့အတွက်အခုကလေးကကြော်ပြီးတော့ကိုကိုချစ်ပြီးအားမွေးထားကြပါလို့ပြောချင်ပါတယ်